ဝိပဿနာတရားရှိတယ်ဆိုတာကိလေသာကိုပယ်တတ်တယ်အလုပ်ဖြစ်ပါတယ်ကိလေသာကိုပယ်တတ်ဖို့ပယ်တတ်နေတဲ့အမျိုးမျိုးရှိပါတယ်အဲ့ဒီလည်းကောင်းပါရသဇာတဲ့ကကြောင့်လည်းကြည့်လာတာကိုဟောထားတယ်ပြည်လေပဋိစ္စာယစေတ္တေနိသာဝေအတ္တဝိရိယကောဘိကောတောဣမဝိသေတိစေတ္တစေတ္တကာရမပါရေတပ္ပတ္တိကာရမသဘတိတိလဆိုတဲ့တရားနဲ့အချက်ချင်းရတယ်တိလနဲ့တိုက်ရတယ်ဘာနဲ့တိုက်ရလဲတိလနဲ့တိုက်ရတာပါဘုရားတိလနဲ့တိုက်ရတယ်တိလနဲ့တိုက်ရတယ်နော်ဟုတ်ပါဘူးဒါရကာဒုတိယတပ္ပတ္တိနဲ့သမာဓိရတဲ့အခါနဲ့သမာဓိရတာပါ။ဒီတော့ဘာသာတော့ပညာနဲ့တိတ္တာရဲ့သမာဓိရတာပညာ။ကျေစွာပြောတာ။ဟုတ်ပါဗျာ။ကျေစွာပြောတာဒီလိုရှိတာတော့နော်။မှန်ပါဗျာ။အဲဒီတော့ဒီလားတဲ့ပြည်တော်တော့တသမာဓိနဲ့တပညာနဲ့တအခြေခံလေးကိုလည်းပေါ်ပြီးပြောပြမယ်နော်။အခြေခံကတော့ကိလေသာတတ်တယ်ကိလေသာတတ်တယ်ဆိုတာအာရုံပြည့်တဲ့အတိုင်းပဲတပ်ပေါ်တယ်လက်မျိုးတပတ်တဲ့ကပေါ်လာတဲ့ကိလေသာကိုမဟုတ်တာပြီးတော့တတ်တယ်
အရိတပိတမေဘုဒ္ဓနဲ့ကအနုတယကိုခေါ်တဲ့ကိလေသာဖြစ်စဉ်နိုင်တဲ့တတ်တဘာဝလေးတွေကိုဖယ်ရှားပြီးတော့တတ်တာအရိတပိကတမေဘုအခြေခံကတော့တမေဘုပဲနော်အရိတပိကိုဖြစ်ဖို့အတွက်အမျိုးမျိုးသောဒီကကလေးတွေနဲ့ကိလေသာပြတ်ထွက်ကြတယ်သာမဏေဘုရားဆက်အရတ္တတ္တေဆိုတဲ့ကာကာလတကယ်တော့ဘယ်လိုဆိုလဲခရိတာတ္တေယဘာလဲဘာလဲဘာလို့တော်လို့များတယ်ဆိုတော့ခိလေတာဆိုတာအကောင်းထည်ခြင်းဟောအရာဝတ္ထုခြင်းဟောသဘာဝတရားတွေအဲ့ဒီသဘာဝတရားတွေကလည်းဖြစ်ပြီးတော့ချက်ချင်းဖြစ်တာဖြစ်လာတယ်ပြသွားတယ်ဖြစ်လာတယ်ပြသွားတယ်ဖြစ်လာတယ်ပြသွားတယ်အဲ့ဒီကဖြစ်လာတဲ့ကိလေသာနော်ဖြစ်လာတဲ့ကိလေသာကိုအဲ့ဒီဖြစ်လာတဲ့ကိလေသာဒီဖြစ်ပြီးတော့ပြတ်ပါတယ်သူမပြတ်ခင်မှာဒဇောပြောင်းတော့တဘောရှင်ပုဂ္ဂိုလ်ကကိုယ့်ရဲ့တဘောနဲ့သူမပြတ်ခင်မှာပြတ်အောင်ဘယ်လိုနည်းနဲ့ပဲကြိုးစားကြိုးစားရပါဘူးခင်ဗျတို့လိုပြတ်တယ်နော်ကျေလို့ပြတာဖြစ်ပြီးတော့ပြပါဗျာဖြစ်ပြီးတော့ပြတဲ့ဓာတ်တော်ပါပါ obviously တော့ဒီလိုဇာတိဖြစ်ပြီးတော့ပြတာဓာတ်တော်ပါပါသူကပြဖြစ်တာဒီတော့တရားတော်ပုဂ္ဂိုလ်ကတော့ပြတော့ပြအောင်လို့မရဘူးအဲ့ဒါပါဟုတ်ပါဘူးအဲ့ဒါကြောင့်လို့သူ့ကိုသတ်သတ်လို့မရဘူးနော်သတ်သတ်လို့မရဘူးဒါပေမဲ့လည်းဖြစ်တာပဲဖြစ်တာမဖြစ်အောင်ဒါပါအဲကျိုးစားအဲဒါပဲတော့ဘာလို့ဖြစ်တဲ့လဲဘာလဲကျိုးစားမယ်ညာလည်းကျိုးစားညာလည်းကျိုးစားဆိုတဲ့နေရာကအခုဘုန်းကြီးပြောပြီလေသီလရေသမာဓိရေပညာရေဒီတော့မျိုးနော်အဲ့ဒီတော့မျိုးမှာလည်းအဓိကကပညာပရမသီလပြိယသမာဓိပရောကပညာဖြစ်ဖို့အတွက်အခြေခံအခြေခံအခြေခံတော့အခြေခံအဓိကကပညာပညာနဲ့မှပြည့်တဲ့တရားများတယ်။ဒီလိုလည်းတရားများကိုတမာရီကလည်းတရားများတယ်။ပညာနဲ့ပဲဖတ်ကြည့်ရပါဘူး။တမာရီနဲ့ကိလေသာတတ်တယ်ဆိုရင်ပညာမှာပါပဲတမာရီတတ်တဲ့ကိလေသာတတ်လို့ရတယ်ဆိုရင်သာသာပတ်ရဲ့ကြည့်ကြည့်တမာရီအာကာသမထရီကျေစာဒီယံဗမာပြည်ယသရလိကိတာတိတ်ပေါ်မှာပေါ့ပေးရတာရှိတာရှိပါဗျာရှိပညာမှာပါလို့ပတ်တယ်တဘာရီလေးကောင်ပဲအကောင်ပါတော့နော်တဘာရီလေးကောင်ပဲအကောင်ပညာမှာပါတယ်များကလည်းပါတော့ဒီကိတာတိတ်ပေါ်မှာတည်တယ်ဘာလို့လဲမတည်တယ်လဲဆိုတော့ခုနပြောခဲ့တဲ့ဒီကိတာတတ်တာနော်အစစ်ကတည်းကဆက်နေပါဗျာအဲတဘောတာဒီကတော့30နော်သမထယမတိနာကအနိစ္စတိပါရမတိကဖြစ်လာတဲ့ဖြစ်တာကိုဖြစ်ရတာအဲဒီနိဒာဒုတိယနိကအဒုတိယဖြစ်တာကိုသတ်အဖေရှာအဲ့ဒါအဒုတိယတော့ပြောရတယ်ဖြစ်နေတာဖြစ်တဲ့ရဲ့ဓာတ်အဲ့ဒါကဒုတိယခေါ်တယ်နော်ခေါင်းကပြောတယ်မြေရှိဆံပေါ်ရဲရှိတယ်အဲ့ဒီရဲတော့မှာမြေရှိသလားမရှိပါဘူးဒါပေမဲ့မြေဖြစ်နေတော့တဲ့ဓာတ်ခံတို့မှာရှိတယ်အဲ့တော့မဟုတ်ပါဘူးခင်ဗျာအဲ့ဓာတ်ခံကအနုတရမြေကအတိနေတာနော်အဲ့တော့ဓာတ်ခံရှိတော့ဒီဖြစ်တာဒါကမရှိရင်မဖြစ်ပါဘူးခင်ဗျာဒီမှာလဲဓာတ်ကရှိလို့ဣတိကဖြစ်နေတာဓာတ်ကမရှိရင်ဖြစ်တာအဲ့တော့ဓာတ်ကကလူတရားဖြစ်ရတယ်အဲ့ဒီလူတရားကိုတတ်တာကြတော့ဉာဏ်နဲ့မှတ်တယ်နော်ဒီစားတဲ့မှတ်တယ်ရတယ်ပေါ်လာတဲ့ပြည်နေတာကိုမောပေါ်အောင်တားတာကတော့တမာရီနဲ့လည်းရတယ်ဒီလည်းလည်းရတယ်ဒါလည်းမကားသေးပါဘူးဒါနာလည်းရတာပဲနော်ဒါနာကုသိုလ်လည်းရတာပဲ
အပ္ပစာယနာလို့ခေါ်တဲ့စေကောစေတနာကောင်းလေးနဲ့ဘုရားကမာရီကိုယောသိပြီတရားတရားတရားရဏသမ္မာကိုယောသိပြီအဲ့ဒီချက်ကလေးမှာပြည်တာလေးကျင်းစင်နေတယ်ဒီလိုနဲ့ကောင်းရတာလေခဏလို့တာလေမြာဝရရတာဘုရားဥစ္စာလို့ခေါ်တဲ့ဒီပဲစီတဲ့တာဘုရားကတ္တာတို့ကိုပြုတာဆက်ရှင်းလောက်တာအဲ့ဒီအချက်ကလေးကကုသိုလ်စေတနာလေးလေးတိတ်နေတဲ့အတွက်အခုလိုစိတ်ပေါ်ဝင်ရတာမရပါဘူးအဲ့ဒီနည်းနဲ့ပေါ်ရှားလို့နော်အဓိကကတော့ဘာလို့ပြတတ်တယ်ကိလေသာဆိုတာကရတ္တရားတဏှာဘာမှဖြစ်စိတ်ချက်ပါဘူးအဲ့ဒါကတဏှာဘာမှဖြစ်စိတ်ချက်ပါဘူးစိတ်ချက်ပါဘူးစိတ်မှာသာရှင်းနော်စိတ်မှာသာရှင်းကိလေသာကလည်းစိတ်မှာသာရှင်းကိလေသာဘောင်းနဲ့ကျန်တဲ့တရားတွေကလည်းစိတ်မှာသာရှင်းအဲ့ဒီတော့ရှိရှိလေးပြောရစို့ကောင်းတဲ့စေတနာကောင်းတဲ့တရားကောင်းတဲ့စေတသိက်တွေကိုယ့်ရဲ့စိတ်ထဲမှာအမြဲတမ်းရှင်နေအောင်ကြိုးစားပေးမယ်ဆိုရင်ဒီကိစ္စကဝင်ဝင်မရပါဘူး။မရဘူး။သူဝင်ဝင်မရအောင်ကိုယ်ကကောင်းတဲ့စိတ်စေတနာတွေတွေနဲ့အစာထုတ်ပေးထားဖို့နေရာယူပေးထားဖို့လက်ကိုရယူထားဖို့ဆိုပါလေကိုယ်တော်စေတနာနဲ့လက်ကိုထားရနော်ကိုယ်တော်စေတနာနဲ့လက်ကိုယူထားရအဲဒီကိုယ်တော်စေတနာနဲ့ယင်းထဲမှာရှိစိတ်ထဲမှာဂိမ်းနေစိတ်ထဲမှာဖြစ်နေစိတ်နဲ့ရှင်နေတယ်ဆိုရင်ကိလေသာပေါ်နေမရဘူးဒါကကိလေသာလောလောဆယ်မလာအောင်တားတဲ့သဘောလေးအဲ့ဒါကဒါကဘုရားဆရာလည်းအဲ့ဒီဘောဂံမဲတားရတာပဲတားလို့တားလို့သိနေပြီသီလဘုရားဆရာလည်းအဲ့ဒီဘောဂံမဲတားရတဲ့သိနေပြီသမာဓိဆရာလည်းအဲ့ဒီဘောဂံမဲတားရတဲ့သိနေပြီနော်မှန်ပါပါအလုံးတရားတတ်ကြရတော့ဒါနကလည်းမရသီလလည်းမရသမာဓိလည်းမရဒါလည်းမရဉာဏ်လည်းမရပါဘူးအဲ့ဒါပါအဲ့ဒီတော့ဘယ်ဆက်မှာလဲသောတာပိအနိဒုတိယလေးကဉာဏ်ခေယပါဉာဏ်နဲ့သစ္စာသစ္စာရောမိကဉာဏ်ဒီလိုပါအဲ့ဒီသစ္စာရောမိကဉာဏ်ပြည့်မဲ့ဆိုရင်ဉာဏ်ကအဲ့ဒီဓာတ်ခံဖြစ်တဲ့အနုလေးရဆိုတတ္တိလေးတပည့်တွေတပပပပပပပလောဘရဲ့နော်ဟောဘာကြီးလို့ဟောနိုင်ရလေးမှာကတ်နေတဲ့နော်စေတီကြီးတွေပါတယ်ကောပတ်တယ်ပြင်းနေစစပြလိုက်တယ်ပေါ့နော်အဲ့လိုစစပြလိုက်တဲ့အခါကျတော့ဟောဒီပြင်းပြတဲ့ကြီးတွေရောဆင်းသွားတယ်စာရမဘာသာကတော့ရွှေထဲမှာပါတဲ့ကြီးတွေပေါ်တန်းတို့ရွှေနဲ့ရောတာရှိတယ်ပေါ့ဟာရှိပါတယ်ခင်ဗျာအဲ့လိုရှိနေစက်ထားတဲ့အချာအချာတော့တတ်တူဘာလို့လဲမိပြင်းတက်တယ်ပြေမောတင်ပြီးမိပြင်းတက်တယ်မိပြင်းတက်တဲ့အခါကျတော့အဲ့ကျန်တဲ့တတူလေးခြေလုံးထဲအကောင်လုံးလွဲစက်ထားဘာပဲကျန်တော့ပဲခြေရရပါတယ်အဲ့ဒီမိရဲ့ရွှေမှာကတ်နေတဲ့တတူတွေကမိပြင်းတက်တယ်ဖြစ်ချင်တယ်နော်အဲ့တော့မိမိရဲ့တရားပါရှိတဲ့အဲ့ဒီအမျိုးတရားဆိုတဲ့ခြေတွေညှော်ပေါ့နော်ခြေတွေညှော်တယ်ကပ်တယ်ဆိုခြေဟောင်းအဲ့ဒါတွေကိုလည်းဘာလို့လဲညာဆိုတဲ့မိင်းနဲ့တက်တယ်ထဲရှာတယ်အဲ့ဒါပါအဲ့ဒါကြောင့်ပညာဆိုတဲ့ဉာဏ်နဲ့မှထဲရှာလို့ရတယ်အဲ့ဒီအချက်ကလေးကိုတော့မမေ့နဲ့နော်ဘယ်လိုရှိရှိပုံပုံနဲ့ရရတယ်ဒီပုံပုံနဲ့ရရတယ်ဟိုဟာလို့ရင်ဖြစ်တဲ့တရားလို့ရင်ဖြစ်တဲ့အမျိုးမျိုးသောခင်ဗျာကလေးတွေကိုစိတ်ချပါနော်အမေမေရေစားစားမှဆိုရင်ဟိုကတော့ဘာလို့တရားတော့ဘာလို့ဖြစ်နေလဲတမျိုးလည်းပဲပညာမှာပါတယ်အလုပ်တရားစေကိုစေပါဘုရားဒါတိတော့ဘုမတာအဲ့ဒါမှာပညာနဲ့သစ္စာလိုမကဉာဏ်နဲ့အဲ့ဒီအလုပ်တရားစေ
အဲ့ဒီသစ္စာဉာဏ်မိကနဲ့မပါလို့ကတော့အဲ့ဒီအနုတ္တိယစင်ကုန်စင်အနုတ္တိယမစင်ရင်အနုတ္တိယကမိจิตဆံမိจิตဘုံမှာရှိတဲ့ဉာဏ်နဲ့တူတယ်ဉာဏ်အားကောင်းနေတဲ့မြတ်ကလပ္ပဏ္ဏနော်မိจิตဆံလေးနဲ့ထောက်ဖို့ချက်လိုက်တယ်မိကလေးကဘာကောင်းလို့လဲဉာဏ်အားကောင်းတယ်ဉာဏ်အားကောင်းတယ်နော်အဲ့ဒီဉာဏ်အားမကောင်းတော့ဘူးဆိုရင်ကျေးဇူးပါရတော့ချစ်တယ်ပဲမိဘမတော်ပါဟုတ်ကဲ့လားရဟန်းမကောင်းဘူးအဲ့တော့ရဟန်းကောင်းနေတဲ့အချိန်မှာလည်းလည်းလေးချစ်လိုက်တယ်ပဲမိကြောက်ပါအဲ့ဒီလိုပဲအနုတ္တိယအကောင်းနေတဲ့ပုဂ္ဂိုလ်ကလည်းပဲသူရဲ့မိဒိတာကိုမထိတ်လိုက်ဘူးဘုရားပြိတ္တာနေတော့မှန်ပါအဲ့ဒါလေးမှတ်ထားပါအာဒီလိုချက်ပုဂ္ဂိုလ်ကြီးကတော့ထိတ်လိုက်တယ်အတ္တိလေးနဲ့ထိတ်တယ်သမာဓိနဲ့ထိတ်တယ်ပညာနဲ့ထိတ်တယ်ဘလိုနည်းနဲ့ပဲထိတ်ထိတ်ဟုတ်ကဲ့အနုတ္တိယလက္ခဏာအကောင်းနေရင်ထိတ်လို့ကိုမရပါဘူးနော်အဲ့တော့အနုတ္တိယလက္ခဏာအားနေပေါ့လုံရယ်ဘာလဲလုံရယ်ဉာဏ်ရယ်ဟုတ်ဉာဏ်ကိဋ္ဌာဝိယတကြိမ်တကြိမ်လုံးတကြိမ်ပါများတယ်ဘာဝနာဘာဝယံဘာဝယံတော့ဆိုတဲ့အတိုင်းပဲဉာဏ်နဲ့ဉာဏ်ရယ်ကိဋ္ဌာဝိယမရှိစတဲ့အာနေတ္တမရှိဘူးမှာရှိတဲ့ရဟအာနေတ္တအနုတိယတ္တအာနေတ္တအနုတိယတ္တအာနေတ္တပြီဆိုရင်ကိုယ့်ရဲ့အတ္တမှာဖြစ်မဲ့ပြိတ္တာကိုထိမ့်နိုင်သွားတယ်အနုတိယတ္တကအာကောင်းနေတဲ့ဆိုရင်ဘယ်လိုမှမထိမ့်နိုင်ဘူးဟုတ်တယ်မဟုတ်ပါဘူးအဲ့ဒါပြိတ္တာကိုထိမ့်နိုင်တာအနုတိယရော့အနုတိယရော့အောင်ပါနေလို့ဉာဏ်နဲ့ဉာဏ်ပေးရသာရည်ကြီးဟုတ်လားဉာဏ်ကိမ့်မှာအနုတ္တိယပါအနုတ္တိယပါမှာထိတ်တယ်အဲ့ဒါကိုပဲမဟုတ်ကြတော့ဘယ်ရှိကတော့မပြောလဲဖြစ်ကျော်တို့လေနော်ဖြစ်ကျော်တို့ပဲဖြစ်ကျော်တို့လည်းဒါကထိတ်နိုင်သွားတာပြီးပြောတာဘာဖြစ်လို့ထိတ်ရတယ်အနုတ္တိယပါသွားတာပြောထိတ်နိုင်တယ်အနုတ္တိယပါမှာပါလောက်အောင်လေအဲ့ဒါဆိုလို့ရှိရင်နော်ကို့မှာသစ္စာဉာဏ်ဝိက္ခာညပေါ်ထားရင်တော့သစ္စာမရှိဘူးသစ္စာဉာဏ်ဝိက္ခာညဖြစ်အောင်ကြိုးစားပြီဆိုတဲ့နေရာနဲ့သစ္စာဉာဏ်ဝိက္ခာညဆိုတဲ့ဖြစ်ပြနေတဲ့ဉာဏ်ကိမ့်ပြီဆိုတာနဲ့ဉာဏ်နဲ့သမာဓိကိမ့်ပြီတာဖြစ်သွားပြီတိရကိမ့်ပြီတာဖြစ်သွားပြီဒီလိုမဟုတ်လားသစ္စာဝေဒမိကဉာဏ်အစဉ်မြဲသောအစစ်ပဲ။မှန်ပါဗျာ။အစဉ်မြဲသောလောကဖြစ်ပျက်ကုန်ခြင်းအောင်ကြည့်နိုင်ပြီ။ပရမပိရယောဂထာကမြင်နေပြီ။အဲဒီပုံမှာပဲပုဂ္ဂိုလ်တော်ကဘာလို့ဆိုရလဲ။ခင်းနေပြီ။ဖြစ်ပျက်ကုန်လည်းမြင်နေပြီ။ဒါတော့မှန်ပါဗျာ။ဟောဖြစ်ပျက်နေပေမဲ့ပုဂ္ဂိုလ်တော်ကဘာလို့ဆိုမကင်းရင်လည်းမောသေးဘူးပေါ့နော်။ဘုရားတရားကလည်းဆက်ကိရတာမှာယုံနာမမြဲပဲနဲ့ပြည့်ညတ်ခြင်းမြင်ရင်လည်းဒါလည်းပေါ်လေလို့လေအဲဒီတော့ယုံနာခန္ဓာကိုယ်နဲ့မြင်ရမယ်ဘုရားတရားမှာပါဆက်ကိရခြင်းမြင်ရမယ်ဖြစ်ပြတဲ့မြင်ရမယ်ဖြစ်ပြတာကနေသရကနတ်တော်ကြောင့်အဲဒီတော့လည်းမြင်နေရမယ်အဲဒီတော့မြင်နေမယ်ဆိုရင်ဒါသစ္စာတော်မိကိုက်ကအစဲ့တဲ့ပြောလို့ရပါတယ်အဲဒီအစဲ့ရပါပြီဆိုတဲ့ဘုကသမာဓိကတဲ့လောကရဲ့ဆေးမှာကျိုးလို့ရပါမယ်။ဘောဂလာကကျိုးလို့ရပါမယ်နော်။ဉာဏ်တော်နဲ့တရားတော်သမာဓိကလိုက်ရတယ်။တမာဓိကလည်းလာပြီဆိုရင်လောကတိလကလည်းကျိုးလို့လိုက်ပါမယ်။အဲချိန်လည်းမေးဉာဏ်ကိမ့်တဲ့အဲချိန်လည်းဉာဏ်ကိမ့်တဲ့ဉာဏ်ကိမ့်တဲ့အချိန်မှာတမာဓိလည်းပြည့်စုံတယ်တိလလည်းပြည့်စုံနော်မှန်ပါဒါကကိုကဉာဏ်ကိမ့်အောင်ကြိုးစားနိုင်တာကိုအဲ့ဒါမဟုတ်ပါဘူးဉာဏ်ကိမ့်အောင်ကြိုးစားနိုင်ပါတော့ဉာဏ်နဲ့အပိုင်းတွေလည်းသိခဲ့ရှိတော့ပါဘူးခင်ဗျရှိတော့ပါဘူးเนาะမှန်ပါတော့တော့ဉာဏ်မကိမ့်ဘူးဆိုလို့ရှိရင်တော့ဘယ်ကစားတဲ့တိကစားတာခဲ့ရပါ့မလားအဲ့ဒါမဟုတ်ဘူးအခုလာကိဋ္တတန်ဒီတပ်ပတ်တန်ဒီလည်းပြောတယ်မှာပရမကပြိတ္တာဖြစ်အောင်တာဒုတိယကအနုတ္တိယကိုပဲ
ပြောမှာလားမှန်ပါပါအလိုတရားကိုဒါလည်းကဉာဏ်နဲ့မှပြန်လို့ရတယ်နော်အဲ့ဒီအလိုတရားမှန်မှန်နိုင်ပြီလို့ရှိရင်ခိလေသာကတပွားပွားပေါ်နေမှာပဲဒါတော့အလိုတရားမှန်မှန်နိုင်ပြီဘူးခိလေသာကပေါ်နေမယ်ဒီခိလေသာကပေါ်ပေါ်ပင်းနေရင်ခိလေသာကတပည့်နဲ့တူတယ်အလိုတရားကမျိုးစေးနေတယ်ဒါတော့တက်ပင်ပေါက်လာမျိုးစေးကြလာမျိုးစေးကြလာတက်ပင်ပေါက်လာတက်ပင်ပေါက်လာမျိုးစေးကြလာမျိုးစေးကြလာတက်ပင်ပေါက်လာအလိုတရားရဲ့အကောင်တော့ကိလေသာကြီးအပင်ကြီးပေါက်ကိလေသာပင်ကြီးကနေပြီးတော့အလိုတရားမျိုးစေးကြီးပြန်ချအလိုတရားမျိုးစေးကြီးပြန်ချတော့ကိလေသာပင်ကြီးပြန်ပေါက်ကိလေသာပင်ကြီးကနေအလိုတရားမျိုးစေးကြီးပြန်ချလေအဲ့ဒါဒီလိုလဲနေဒီကိလေသာကတော့ဘာမရဘူးတော့အာကောင်းနေတော့ပါပဲအဲ့လိုအာကောင်းနေတော့ပါပဲမယုံလို့ရှိရင်ဘုရားပြိတ္တတွေမကောင်းတဲ့လုံငန်းတစ်ခုကိုစောစောနေမဲ့လို့ကြည့်ဟုတ်လားစောစောနေမဲ့လို့ကြည့်စောစောနေမဲ့လို့တဲ့ဆိုတာကတရားလားကိလေသာကိလေသာပါအဲ့ဒီကိလေသာဖြစ်တိုင်းဖြစ်တိုင်းအဲ့ဒီကိလေသာတွေတရားမရလားတဏှာလားတဏှာပါဗျာတဏှာတွေဖြစ်ဖြစ်ရင်မဖြစ်ဘူးဖြစ်ပါပါဗျာဖြစ်တယ်ပြတ်တော့တတ်တိကျအဲ့ဒီတတ်တိကျဒုတိယပေါ့ဟုတ်လားကိလေသာကဖြစ်တဲ့တတ်တိကိုကြာလဲအဲ့ဒီတတ်တိကျကိလေသာတက်ဖြစ်လဲဒါကိလေသာဖြစ်လဲတတ်တိကျကြာလဲအဲ့ဒီတတ်တိကျကိလေသာဖြစ်လဲတတ်တိကမျိုးစေကိလေသာကအပင်အပင်ကြီးပေါက်လဲမျိုးစေကြာလဲအဲ့ဒီမျိုးစေရှိတော့အပင်တော်တော်ကိုလည်းပေါက်အပင်ကြီးတကပေါက်လာတော့မျိုးစေကပြန်ကြာအာမျိုးစေးတွေကလည်းဒုက္ခနဲ့တည်းနဲ့အပင်တွေကလည်းဝေဝေးဆာဆာဒီလိုမဟုတ်လားအဲ့တော့ကိုယ့်ရဲ့တဏှာပါရှိတဲ့အဲ့ဒီကိစ္စကဘရောမဘိသမတ္တတော်ဘရောမထိတ်လို့သိလို့မရပါဘူးအဲ့ဒီတော့အဲ့ဒီကိစ္စတော့ကိုယ်ကထိတ်လို့သိလို့ဆိုလို့ရှိရင်ဘာလို့မလဲကိုယ်ကမျိုးစေးနဲ့တူတဲ့လူတွေကတတ်တည်းကိုမပဲ့နိုင်ရင်တော့မှအပင်နဲ့တူတဲ့ကိစ္စကိုချိုးထည့်ပြလိုက်ပါအဲ့ဒါမဟုတ်လားအပင်နဲ့တူတဲ့ကိလေသာကိုဘာလို့လဲဆိုနေတာဘယ်ပေါက်ဖို့မပေးနဲ့အလိုတရားကတော့ဉာဏ်နဲ့မှတတ်လို့ရအလိုတရားကတော့သစ္စာလိုတော့ဘိကဉာဏ်နဲ့မှတတ်လို့ရတာဖြစ်တဲ့အတွက်ကြံတဲ့အလုပ်နဲ့တော့ဒီအလိုတရားကိုပတ်သက်လို့မရဘူးဒါဖြစ်ရင်အရင်ဆုံးဘုရားဝိသတိကအလိုတရားကိုတတ်ရမှာလားကိလေသာကိုမမအောင်တားရအောင်လားကိလေသာကိုမမအောင်တားရအောင်အဲအဲ့လိုတားပြီဆိုတဲ့အခါကျတော့ဒါနာနဲ့ဒါမဲ့သီလနဲ့ဒါမဲ့ပဋ္ဌာန်းနဲ့ဒါမဲ့ဒီလိုပါလားမှန်ပါဗျာဒါနာသီလဘာဝနာအပ္ပစာယနာဝိယဝိသပဋိဒါနာအတ္တဥပောဒနာဓမ္မသဝနာဓမ္မတိတနာဒိဋ္ဌိစုကာမလုံလောက်ပေါင်းကိုယ်တော်လောကဆယ်ရုပ်စာရဝဆိုရတော့ဒါကအကျဉ်းချုပ်ပြောတာပါဒီတော့ကလည်းပွားရင်ဉာဏ်ကြီးရှိသေးတာပဲအဲ့ဒီလောကကြီးကမလွတ်တာပဲကိလေသာမပေါ်လာအောင်ဒါကိလေသာမပေါ်လာအောင်ဒါမျိုးစေ့ရှင်းရင်ပြန်တော့ပေါက်ပါပဲဒါပေမဲ့ပေါက်လာတဲ့အပြင်ကိုရှင်းရှင်းသန့်သန့်ဟောပဲနဲ့ကြည်ကြည်ထောက်ထောက်ဟောပဲနဲ့ပလုံမွေးပလုံတော့အစင်းသာဖြစ်အောင်ကိုကပါဠိဝိဒ္ဓမှာဆိုရင်အဲ့ဒီအပင်ကနေတော့ဒါအောင်မြင်တဲ့မျိုးစေ့ကြံမကြတဲ့တော့ဘူးပေါ့ဒီလိုမဟုတ်လားမှန်ပါအောင်မြင်တဲ့မျိုးစေ့တွေကြံမကြတော့ဘူးဆိုရင်မျိုးစေ့အပေါ်မှာတပြည့်ပြည့်နဲ့ရောက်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 သွားတယ်အဲ့ဒီကနေပင်ပေါက်တယ်အပင်ကရှင်းကြီးကြီးထောက်တော့ပေါ့ဘူးကြီးကြီးထောက်တော့မဟုတ်တဲ့အခါကျတော့အဲ့ဒီကနေပြန်မျိုးစေ့ကြတော့လေကြီးထွားတဲ့မျိုးစေ့ပြန်ကြတော့เนาะအောင်မြင်တဲ့မျိုးစေ့ပြန်ကြတော့အဲ့ဒီလိုနည်းနဲ့အပေကိုကမကြည့်ထောက်ချိုးနေချိုးနေချိုးနေနဲ့ဘာဖြစ်သွားလဲအပြင်းပြင်းနဲ့မျိုးကန်ဟုတ်တယ်မဟုတ်လားတော်တော့မျိုးကန်နေဆိုတာကန်နေကြည့်တော့မရောက်တော့အဲကြည့်ထွားတဲ့ဖွံ့မျိုးတဲ့အပေမဖြစ်ရောမရှိပါဘူးပေါ်လာပေါ်ရောတော်ရပါလေလေစာကြောက်ကိုစဘာလို့ဒီပါလေမျိုးပြတ်သွားဒီလိုပြောတော့မျိုးပြတ်သွားမျိုးပြတ်တယ်လာပေါ်ရတယ်ကြီးထွားတဲ့
ပယ်ခြင်းမဖြစ်တဲ့တော့ခြေထွားတဲ့မျိုးစေ့ပြန်ပြရတာခြေထွားတဲ့အသေးပွဲတွေမဖြစ်တော့အဲ့ဒီလိုမဖြစ်အောင်အပယ်ကိုမဆောက်ရှောက်ပဲထားတဲ့အခါကျတော့အဲ့ဒီပြက်ပြက်အဲ့ဒီကနေပြန်ကြညုံပြက်ညုံကနေပြန်မအပယ်ကပြက်အပယ်ကနေညုံပြန်ကြညုံပြက်အဲ့ဒီလိုနဲ့ပဲညုံပြက်အဲ့တော့ဘုရားကလည်းပါတယ်မျိုးကိုပြန်ပြုစုပြုထောင်ပေးရတယ်ဖြစ်လာတဲ့ပင်တွေကိုအခြားအခြားပင်နဲ့မရောမရှာဘုံမောကိုယ်တဲ့နေရာမှာတန်တန်လေးဖြစ်အောင်ရေကောင်းရေကောင်းဖြစ်အောင်ပြန်ပြီးတော့ပြုစုပြုထောင်ပေးရတယ်အဲ့ဒီလိုပြုစုပြုထောင်ပေးပြီးတော့အဲ့ဒီကနေပြီးတော့ထွက်လာတဲ့မျိုးအဲ့ဒီမျိုးကိုတကပြန်ရွေ့ကောင်းတဲ့မျိုးတွေရှိတဲ့ဒိဋ္ဌိထအဲ့ဒီကောင်းတဲ့မျိုးတွေကိုပြန်ဆက်ဆက်တဲ့အခါကျတော့အပင်ပေါက်ပေါလာတဲ့ပင်ကိုလည်းဘုရားပြောတယ်လို့ဒီကနေပြီးတော့အခြားအခြားမျိုးတွေနဲ့မရောအောင်အခြားအခြားမျိုးတွေရဲ့ဟုံးမောမှုမခံရအောင်ပေါလို့ပါတော့နိုင်နေရမှာဖြစ်အောင်ရေကောင်းရေကောင်းဖြစ်အောင်ပြန်ပြည့်စုံပြုထောင်ဒါပါလို့လာလည်းပြီးတော့ယုံလို့ပြန်ပြည့်စုံပြုထောင်ဒီလိုမလားပြက်နေတဲ့မျိုးကိုကောက်အောင်ပြန်ပြုထောင်ဒီလိုနည်းနဲ့ပြန်တော့ရတာဆက်တယ်မလားဒါကဘုရားသမယောကြနေပေါ့နော်အဲတိုင်းဘုရောပါရမီကတော့ဒီမျိုးပေါ့လေ။ဟုတ်ပြီ။အဲ့လိုပဲအပင်ကိုပြုစုလိုက်အပင်ကပြန်ကြတဲ့မျိုးကိုတကကောင်းတဲ့မျိုးယူလိုက်ဒီကလေးပြန်ပေါက်တဲ့အပင်ကိုတကမကောင်းတဲ့ပင်လေးနောက်ကောင်းတဲ့ပင်လေးပဲပြုစုလိုက်ဆိုတော့မျိုးကလည်းမျိုးသက်အပင်ကလည်းအပင်သက်ပြန်ပြီးတော့ရှင်သန်ကြည့်ထွက်လာတာပေါ့။အဲ့ဒီတော့မဘုံဘုံပြစ်ထားမယ်ဆိုရင်မျိုးကလည်းမျိုးညံ့မျိုးညံ့ကပေါ်တော့အပင်ညံ့အပင်ညာကပြန်ကြတော့မျိုးပြန်အဲ့ဒီလိုနဲ့မျိုးပြက်သွားတယ်ဒါတောင်းတဲ့ဘဝတော့ကပြန်လို့ဆိုတာကိုအဲ့တော့မျိုးတောင်းတဲ့ဘဝတွေကတော့မျိုးတွေပြက်သွားတာဒီမျိုးပြက်ရင်အပင်ပြက်တယ်အပင်ပြက်ရင်မျိုးပြက်တယ်ဒါကသူတို့မခံနိုင်ဘူးဘယ်လိုပြက်တယ်ကြတော့ကိလေသာဆိုတဲ့မျိုးကိလေသာဆိုတဲ့အပင်ဒီလိုလားအလုံးတရားဆိုတဲ့မျိုးကိလေသာဆိုတဲ့အပင်အဲဘယ်လိုပြက်တယ်ကကောင်းအောင်ကြိုးစားရမှာပြက်အောင်ကြိုးစားရမှာပြက်အောင်ပြောပါဒါတော့လည်းမပြောဘူးပေါ့နော်တို့ကပြက်ရင်မခံနိုင်ဘူးကောင်းအောင်ပြန်ကြိုးစားတယ်ဘုန်းကြီးတို့ပြည်သားတွေကပြက်အောင်ကောင်းအောင်ကြိုးစားကောင်းအောင်ကြိုးစားပြက်အောင်ကြိုးစားဖြစ်နိုင်ရင်ကိလေသာဆိုတဲ့အပင်ရှည်ရှည်သာသာကြီးကြီးထွားတော့မဟုတ်ဘူးလေဘလို့ဘလို့တော့ပေါ့နော်မပြက်မစောက်ဒီလိုပြက်အောင်ကြိုးစားအဲ့လိုကြိုးစားတဲ့အခါကျတော့တပတ်လေးပြန်ကြတယ်တတိဆိုတဲ့အနုတ္တယမြောကလည်းပဲရှင်းတဲ့ကြည့်သွားတဲ့ပြေသွားတဲ့မျိုးမဖြစ်တော့အဲဒီလိုနဲ့မျိုးကလည်းညံ့အပင်ကလည်းညံ့မျိုးကလည်းညံ့အပင်ကလည်းညံ့ဒါကပဲကိလေသာကိုချုံးနိုင်တယ်လို့ဒီလိုခေါ်တာပေါ့ဟုတ်လားရှင်းလို့ကယတိကြီးတွေဇာယယတိကြီးတွေညံ့မကိနေတဲ့သူတို့ရဲ့တဏ္ဍာမှာရှိတဲ့ကိလေသာတွေတိတိကျကျနိုင်သွားကြတယ်အဲဒီလိုနိုင်သွားတဲ့အခါကျတော့ပြချို့ဆိုဘဝတစ်ခုလုံးမှာကိလေသာပေါ်ရလို့တော့ထေရလာကိလေသာရဲ့အရှင်ကြီးမရောဘူးလားရောပါပါအဲ့ဒီလိုရောလာတဲ့အခါကျတော့ဇန်တိယတပါးလေးလေးအာကောင်တပါးထားလေးဖြစ်ပေါ်သေးတဲ့အခါကျတော့ဓမ္မပီယဓမ္မပီယတဲ့အခါကျတော့လည်းကိလေသာမရှိတဲ့လူလေးသူတို့စိတ်ကတော့ခံစားအမှန်ကတော့အလုံးတရားကရှိတယ်အဲ့ဒါကတော့သူတော်တော်ရဲ့အလုံးတရားကအာကောင်လားအမကောင်လားအာကောင်ပါဘုရားအမကောင်ပါလောဘတော့ပြည့်စင်သာသနာမေတော့ပြည့်စင်ပါဘာလို့ပြည့်စင်တာလဲဉာဏ်တော့ပါလို့ဉာဏ်မလေးနိုင်လို့ဉာဏ်တော့မပက်တရသေးလို့ပြည့်စင်ပါအဲ့ဒါဆိုရင်ဉာဏ်နဲ့တော့မပက်တရသေးဘူးသလိုရှိရင်ကိလေသာအားကောင်းတာနဲ့အားမကောင်းတာပဲရှိတယ်နော်ရှိရကိလေသာကရှိတယ်ကိလေသာပဲကတော့ပေါက်နေတာပဲကိလေသာပဲဘာကြောင့်ပေါက်ရိုးစိတ်နဲ့ပြုတဲ့ရိုးတဲ့ရှိလို့ရှိတယ်ဒါကြောင့်ရိုးတဲ့ရရေးကြည့်တာဟုတ်လားအဲ့တော့ဒီလူလေးတရားကိုပါလက်ပဲညံ့တယ်တော့ညံ့တော့ဘုရားပရိသတ်တွေကချက်ဖို့ချက်ပေးကြတာညာနော်အဲမြတ်စွာဘုရားတကယ်ကရမကြီးတဲ့တဲ့ကအရှင်သာရိပုတ္တရာဘုရားကြီးအလောင်းတို့ဥပတေတဆယ်နော်အဲဆောသောကပိတ္တရေအရှင်ဘုရားရှိတာရှိတာပေါ့အရှင်သာရိပုတ္တရာကျင့်စီမတရားတော်လိုက်တာကာရတပုံးတော့မဆုံးသေးဘူးကာရကိတ္တဝတ်တဲ့နဲ့တော့တာတာမပြေဘူးလားဖြစ်တော့ပါဘုရားတိလကိုသိကြလေးချင်ပြုထောင်တယ်ဆိုတာလုံးမလုံးနိုင်ဘူးသမာဓိကိုသိကြပြုစုပြုထောင်တယ်ဆိုတာလည်းမလုံးနိုင်ဘူးဟုတ်တယ်မဟုတ်လား
ဒီလိုလိုအရှင်သာရိပုတ္တရာပြင်မဲ့ကြီးလိုလိုအရှင်မောင်မောင်လည်းပြင်မဲ့ကြီးလိုလိုပညာရှင်ကိုတတ်တယ်မလားအဲ့ဒါလေဘယ်လိုလဲဒီလိုလိုတတ်တယ်မလားဘယ်လိုလဲဒီလိုလိုလဲဒီတော့ပြည့်ရသမာဓိစေဒီလိုလား
हमारे से तुम्हारे में कोई भाव ही ना, तुम्हारी का जना बना मजा ना डी, तुम्हारे में कोई भाव ही ना चिंता, तो तुम्हारी को टूटा, तुम्हारी आओ जोजा, तुम्हारी यादों में सोए, जना बना मजा ना डी, योग ना चिंते, योग ना इस तो बाबा अंदर ये नहीं है, ये अंकित है, ये लोग हो रहा है ना, ऐसा तुम्हारी सिंह होते, तुम्हारी आए, ये अंकित है, के तुम्हारी सिंह होते तो मिला แต่ไหนเราไม่ทราบสิพูดเนาะแต่ไหนเราหรือปิลาสิงห์ที่จะมาดูมันมีแต่ที่เราหมดแล้วปัญญาสิงห์ที่ไหนปิลาสิงห์ก็ตมาริสิงห์ที่จะมาดูเอาล่ะจิตเสียมันรู้เรื่องอะไรก็ไม่ใช่เลยก็อย่าสอนให้ผมหมดดีเลยก็อย่าจัดปารมีพอเนาะไอ้เนาะก็บล็อกเก็บแต่เลยสุดเลยจัดกับผมหมดดีเลยอะไรก็ปัญญาสิงห์ที่ไหนจารย์ที่เสียตัวเนาะอะไรเรียกว่าตัณฑ์ในนี้สอยเนาะอ๋อตมาริสุรเสกเรียกว่าตะคุณเนาะอ่าพี่เนาะจะป่าอะไรหมดเราตมาริโกฏฐานะตมาริโกฏฐานะเนาะอะไรเราเนี่ยอะไรมานะเนี่ยตัวเราเนี่ยกอนเนาะเนี่ยตัวเราเนี่ยมิตรเนี่ยตัวเราเนี่ยมิตรภาวนาเนี่ยตมาริเดียวเนาะเนาะเตยาโกเนาะเนี่ยตมาริเดียวเนาะเนาะ ก็อย่าตะมาคิดได้ติอาเจตะตะมาริเดียวลงล่ะสัตว์ตะมาริโกชื่อของจุฑาจารย์เนี่ยตะมาริคิดดีสมมาปัญญาเนาะก็ก็ปัญญาก็ทําได้ตรงนี้ทําได้ในการจารย์เนาะตีฆะโกจาเนี่ยลิเกติตะโบทาพี่รอไอ้กรรมมันเสร็จไปโกเตปัญญาเสร็จ ตมาริโกเตเกเรโลจากะตมาธรรมตมาริสิงเจตมาริโกเนมิจิสรมะปัญญาเสดตะเจตะโยโยเกยะตมาริดาวมาเปะบะลวยวุจิเนเนโยติระมะละตมาริดาบะลวยวุจิเนเนยะตมาริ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 บะ
တဲ့တော့တိလာဖြင့်ပြည့်ပူတဲ့တိဝိသုဒ္ဓတိလောဧကေသောစိတ်တေကကံဝိဝိတ္တိကိုယ့်ရဲ့လုံးတဲ့လုံးထက်တဲ့လုံးတွေကိုလုံးလုံးတဲ့လုံးထက်တဲ့လုံးတွေကိုလုံးလဲဆိုရင်တဲ့အဲ့ဒါပြည့်ပြည့်လေးတိလာတိလာဆိုတာဘာပြောတာလဲဆိုတဲ့အခါကျတော့တိလာဆိုတာလေးချင်လေးဆိုတာကောင်းတဲ့အလေးချင်လေးကောင်းတဲ့အလေးချင်လေးတိလာနော်စကားပြောတဲ့ခါမှလည်းပဲကောင်းတဲ့စကားလေးတွေပြောတတ်တယ်။မလည်ဘူး၊မညာဘူး၊ကြံ့ကြံ့လာမပြောဘူး။ဘာမှရရမပြောဘူး။ချေချောတာပြောမယ်။တေရမတိကစိတ်ကစကားတွေပြောဘူး။ဒါကောင်းတဲ့အလေးချင်တွေပဲ။ကာယကံမှလည်းဒီလိုပဲ။နော်။တေရမပတိကစီရဘူး။တေရမအတ္တအတ္တလည်းပတိကစီရဘူး။တေရမပစ္စည်းတွေပတိကစီရဘူး။တေရမရဲ့စိတ်ကမရောစီရဘူး။အဲဒီလိုကောင်းတဲ့အလေးချက်လေးတွေနဲ့ပြုလုပ်ဆောင်ရတဲ့ဒီတာကာယကတိနာနော်ကောင်းတာလေးတွေပဲပြောတာကပစ္စည်းတရားကောင်းတာလေးတွေပဲပြောလို့ဆိုရင်ဘောဓတရားဒါလည်းဟုတ်လားဒါပေမဲ့ဘောကြီးကပြောနေတာကဒါကဝိပဿနာတရားရှုဖို့ရတဲ့အခြေခံဒီကအားလုံးချုပ်ဖို့ပြီးတော့ပြောတယ်ဒီနေရာမှာဘုရားပြောတယ်ဒီနေမလေးတရားကြတော့တပ်ပင်ရောစိတ်တပ်ပင်ရောစပါဝင်ရန်ဆိုတဲ့ကာရမပါတဲ့မြတ်စွာဘုရားဟောတဲ့စကားမှာပါတဲ့တိဏ္ဍနဲ့ပတ်သက်လို့အရဟံဆရာကပြောတာကတော့သရုပ်ပါဠိတော်တိဏ္ဍလို့ဆိုတယ်။သရုပ်ပါဠိတော်တိဏ္ဍကတိဏ္ဍ၄မျိုး။တိဏ္ဍ၄မျိုးဆိုတော့ကာယကံလည်းပါတဲ့၊ဝစီကံလည်းပါတဲ့၊မနောကံလည်းပါတာ။အကုန်လုံးပါတယ်နော်။ဘာလို့ဝိဒ္ဓတိနားလည်းနားလည်းတိဏ္ဍကကာဘတိဏ္ဍ၊ရှင်းပါတိဏ္ဍတော့လည်းနားလည်းနားလည်း။ခေါင်းရစေဝိနည်းတိဏ္ဍတော့ပဲပြောတာ။ဒီတိဏ္ဍကကိုယ်ကဝိသေကမနောကအာလောဆို။ဘာပဲပါပဲဆိုတော့ကာယကံနဲ့ဝိသေကံပါ။မနောကပါလား။မနောကပါပါတဲ့အတွက်အဲ့ဒီဒီလာလောင်းနဲ့မပြည့်စုံ။ဟုတ်တယ်မလား။တော်တော်သူဒီလည်းပဲကောင်းသောအလေးချက်တွေတော့မပြည့်ဘူးလားဖြစ်တာ။
ပါဏတိပါဒကဆောင်းချောင်းဆောင်းနေတဲ့ဆိုရင်တော့ကောင်းတော့ကာယကံလေးဖြစ်သွားတာပဲအနိဒာဒနာကပ္ပမိသရမသဝါဒသုရဝိရယအရိကတိဆောင်းနေတဲ့ဆိုရင်လည်းကောင်းတော့ပလိတိလေးလေးမကြိုးရဖြစ်သွားလားဖြစ်သွားတယ်ကောင်းတော့ပလိတိလေးလေးကာယကံနဲ့ပတ်သက်လို့ကောင်းတယ်ဒီဝစီကံနဲ့ပတ်သက်လို့ကောင်းတယ်ဒီပါပါတော့အရိဒာကမ္မတိလရှိပါတိလကကာယကံနဲ့ဝစီကောင်းတဲ့ပလိတိနဲ့ပတ်သက်လို့ကာယကံတိလလေဝိဇ္ဇေကတိလာပြည့်စုံဘရောကတိလာကြောင့်ဘုရားတိဘာဘာတိလာရှိပါတိလာဘရောကတိလာဘုရားဒါပေဘရောကတိလာဖြစ်ပေါ်ဆိုတာကနောက်တစ်ဆင့်တိလာလေအိယရိယသာဝရဒီလိုမဟုတ်လားမှန်ပါပါဘုရားအော်နောက်တစ်ဆင့်ရင်အာဇီဝပါရတ္တိတိလာနောက်တစ်ဆင့်ရင်ဣစီယဒန်တိတိလာဒီလိုမဟုတ်လားအာဇီဝပါရိသတ်တိလာကြတော့ကာယကဝစီကနဲ့ပတ်သက်တယ်။ဣစီယတရေတိလာတိလာကြတော့ဘုရားဘလောကံနဲ့ပတ်သက်တယ်။ဆိုတော့အဲ့ဒီအာလောကမှာအဲ့ဒီလေးမျိုးတော့အတိတ်လေးမျိုးတော့အချုပ်ကတော့အိန္ဒိယဘဝတည်းကအချုပ်ပဲ။ဘာလို့လဲ။အချုပ်ပဲဆိုတာကဒုက္ခဘုဒ္ဓကိုထိန်းတာလေဘုဒ္ဓကိုတတ်ထိန်းတာလေပြီးတော့မနောကံကိုတတ်ထိန်းကာယကဝစီကကိုကြောပြီးတော့ဘယ်ကံကိုတတ်ထိန်းလဲ။အဲ့ဒီတော့အဲ့ဒီမှာပဲပြောပြပြတတ်တယ်ဘုရားပြောတယ်ပေါ့နော်မနောကံကိုတက်ပြီးတော့ထိမ့်နိုင်ရင်ကာယကံလည်းစင်ကြယ်တယ်ဘုရားကံလည်းစင်ကြယ်တယ်ဒီလိုပါဘုရားကိုယ်စိတ်ကိုမနောကံကိုနိုင်ရင်ကိုယ်စိတ်ကိုကိုနိုင်ရင်ဒါပြောတာနော်ကိုယ်စိတ်ကိုကိုနိုင်ရင်မနောကံလုံးကြောက်အဲ့ဒီမနောကံကိုလုံးကြောက်အောင်ဆောင်ထိမ့်နိုင်မယ်ဆိုရင်ကာယကံနဲ့ဝစီကံလည်းအလိုလိုပါပါအဲ့မနောကံကိုလုံးကြောင်းမထိတ်နိုင်ဘူးဆိုရင်တော့ဘုဒ္ဓမြတ်စွာကာယကံဝစီကံနဲ့စံစားရမှာလေဒီလိုလားဒီလိုကာယကံဒီလိုဝစီကံဒီလိုသိချင်ဆောင်တဲ့လို့လိုသလားမလိုဘူးလားဆိုတာဒါခုနပြောတဲ့ပုံစံတစ်မျိုးရှိတယ်နော်မနောကံဒီလိုကိုတန်းပြီးတော့ဆောင်တဲ့တိုင်းတဲ့ပုံကိုဒီကာယကံနဲ့ဝစီကံအလိုလိုပုံစံပါမနောကတိလကိုဆောင်ထင်းဖို့ဘုရားရဲ့ပုဂ္ဂိုလ်ကြတော့ဘာဘသူလဲပြန်စအဲကာယကဝစီကံနဲ့ပတ်စပါဘောနော်ပရမကာယကံနဲ့စပြီးတော့မှဝစီကံပြီးတော့မှမနောကအခြေခံကတစ်စက်တစ်စက်တက်တယ်ပါဒါကခက်ခဲတဲ့ပုဂ္ဂိုလ်များအတွက်နော်ဘုရားရဲ့ပုဂ္ဂိုလ်ကြီးကတော့ကာယကတိလဝစီကံတိလတွေတစ်ခုချင်းတက်နေစရာမသေးလားပါပါတိလတန်တဲ့မနောကတိလတန်တဲ့ဒါတော့ဘုရားကတိလာတရာကအိန္ဒိယသာဝရတိလာကိုဆိုလိုတယ်နော်အိန္ဒိယသာဝရတိလာကိုဆိုလိုတယ်ဆိုတာကဘာဖြစ်လို့အိန္ဒိယသာဝရတိလာကမနောကံကိုပြောတာလဲဆိုတော့သူကတတိယဌာနဘယ်ကတော့လဲတတိယဌာနတတိကပြီးတော့ခြင်းလိုက်တယ်တတိတ္တပြီးတော့ခြင်းလိုက်တယ်တတိတ္တပြီးတော့ခြင်းလိုက်တယ်မျက်စိနာကောင်းတဲ့အကောစိတ်တွေသာရချက်ပါမှာတတိတ္တပြီးတော့တတိတ္တပြီးတော့ခြင်းဒါကောကကာယကံနဲ့ကြည်ဓာလားဝစီကံနဲ့ကြည်ဓာလားဘလောကံနဲ့ကြည်ဓာလားမေစီနာကောင်ရာကိုစိတ်မှာဖြစ်နေတဲ့သဘာဝတရားကလေးတွေကိုတိတိကျကျကြည့်ရဲ့ဆိုတဲ့ကောကဘလောကံကြည်ဓာလို့အဲ့ဒါဟုတ်လားဘလောကံကတန်းချက်ပြောရအောင်နော်တန်းချက်ပြောတာအဲ့ဒီတော့ဘလောကံကိုတန်းချက်ပြောလိုက်ကအဲ့ဒီဘလောကံကကိလေသာတွေဖြစ်အောင်အကုသိုလ်တွေဖြစ်အောင်ထိမ့်နိုင်တိုင်းနဲ့သွားမယ်လို့ရှိရင်အဲ့ဒီပုံပေါ်ဒီအဲ့ဒီခိုင်တံမှာကာယကံပါလဲဖြစ်တာမဖြစ်တော့ဘူးဝစီကံပါလဲဖြစ်တာမဖြစ်တော့ဘူးဆိုတော့ရင်းကတော့သူ့ရဲ့ကာယကံသူ့ရဲ့အမှုရာကလည်းကိလေသာဖြစ်တဲ့အမှုရာမျိုးမရှိဘူးသူ့ရဲ့ပြောဆိုကလည်းကိလေသာဖြစ်တဲ့ပြောဆိုမရှိဘူးဘာဖြစ်သွားလို့လဲမနောကံလုံးသွားလို့ဘာဖြစ်သွားလို့လဲမနောကံလုံးသွားအဲ့တော့မနောကံကိုလုံးဝအထိမ့်နိုင်သွားတဲ့ပုံပေါ်ဒီမနောကံဆိုရက်သူ့ရဲ့စိတ်ကိုသူနိုင်နိုင်နေနေချုပ်ခံထားလိုက်ပြီဆိုရင်ကာယကံကလည်းကိလေသာရဲ့သွေးသရဘောပေါ်တော့ဝစီကံကလည်းကိလေသာရဲ့သွေးသရဘောပေါ်တော့ဟာနိုင်တော့လို့လေမနောကံပါဘာအဲ့တော့ဒီကကဘယ်လိုနိုင်အောင်ဖြေရမလဲမနောကံပါဘာဖြေရမလဲမနောကံပါဘာအဲ့တော့မနောကံပါဘာမနောကံကိုတန်းပြီးတော့မထိတ်နိုင်ဘူးဆိုတော့မှကာယကံနဲ့ဝစီကံကပြန်စပလေးတိပြန်လို့အဲ့ဒီကြတော့
ဝိပဿနာရဲ့အခြေခံ
ဟုတ်ပြီလားဟုတ်ပြီပါဟုတ်ပြီဒါကြောင့်မလို့ဒီလောက်နဲ့ဝိပဿနာနဲ့အဝေးကြီးရှိမဟုတ်လားအဲ့ဒါနဲ့ဝိပဿနာနဲ့ဝေးကြီးအဲ့ဒါလောက်နဲ့နိဗ္ဗာန်ကဝေးကြီးရှိတယ်ဒီလောက်နဲ့မရဘူးเนาะလောက်နဲ့မရဘူးဘုရားတော်ဘုရားတရားကြီးဘုရားတော်ဉာဏ်ရပြောနေတာကြောင့်မလို့ဟုတ်လားဘုရားတရားကြီးအောင်ကြာကျော်လိုက်တော့အောင်ကြီးကျော်သွားတယ်လေအရင်ညမှာဘာလို့လဲတရားအားလုံးတရားတော်ကပေါင်းပါရချိုးတာလည်းကြာကြာဘလို့ပုမ္မသမารိမယဘူးသမာရိမယတော့ဒီပါပြန်လို့လေသူ့ရဲ့တိလာကိုပြန်စင်ပြောလားသူ့ရဲ့တိလာကိုပြန်စင်ရတော့သူ့တိလာမစင်ကြဘူးလားစင်ကြပါပါစင်ကြပြီမဲ့အဲ့ဒီတိလာကဝိပဿနာဖြစ်တာဖြစ်ပါပါအဲ့ဒီတိလာနဲ့ဉာဏ်ရောက်လားရောက်ပါပါအဲ့ဒီတိလာနဲ့သောတာပတ္တဂရကဖြစ်လားဖြစ်ပါပါဘာလို့ပါတယ်ဆိုတော့အဲ့ဒီတိလာကိုစင်ကြလိုက်တဲ့အခါကျတော့တိလာစင်ကြတာလေးကိုအာရုံပြုလိုက်တော့အဲ့ဒီပုံမှာဝါမြောင်မှုဒီတိလေးဖြစ်လာတယ်။အဲ့ဒီတိလာပုံမှာကြာရောက်တဲ့စေရနာလေးကိုဖြစ်တယ်။ပေတိလေးလေးဖြစ်လာတဲ့စေရနာလေးလေးဖြစ်လာတဲ့ဒုက္ခဝေဒနာလေးလေးဖြစ်လာတဲ့အဲ့ဒါလေးတွေကိုမှတခါလဲအာရုံယူပြီးတော့တပါးလေးလေးနဲ့စိုက်ကြည့်ပြီးတော့မှဝိပဿနာဉာဏ်နဲ့ဖြစ်ဖြစ်ရှုလိုက်တဲ့အခါကျတော့မှအဲ့ဒီပေတိတို့ပတ္တိတို့ဒုက္ခသရောကဖြစ်ဖြစ်ရှုနေရတာမဲ့ဒီလိုဖြစ်သွားတော့ဘုရားအဲ့လိုလားအဲ့ဒီမြာမာသူရဲ့တိက္ခာစေတနာလေးပေါ်လာတယ်ပေါ်ပေါ်ပေါ်လာတယ်တိက္ခာဆောင်တဲ့လိုတဲ့စေတနာလေးတော့ပေါ်ပေါ်ပေါ်လာတယ်အဲ့ဒီတိက္ခာဆောင်တဲ့လိုတဲ့စေတနာကလေးကိုရှုစေတနာကလေးကဖြစ်ဖြစ်ရှုနေရတာမဲ့ဒီလိုပါနော်ဘုရားတော်ဖြစ်တာသစ္စာလောကကတက်ဖြစ်ပါတော့ဘုရားတိလာနဲ့ဖြစ်တာလားဟုတ်ပါဘူးရှုလို့မှဖြစ်တယ်ရှုလို့မှဖြစ်တာရှုတာကြားရရှိတာလည်းဉာဏ်နဲ့ရှုတာဉာဏ်နဲ့ရှုတာပါအဲ့ဒီဉာဏ်ကငြိမ်းလို့ကတော့ဝိပဿနာဖြစ်ပေါ်ဖြစ်တယ်ဟုတ်ပါဘူးအဲ့ဒါဘုရားပြိတ္တတွေနဲ့ဒါနကုသိုလ်ကိုရှိလို့ရှိတယ်ရှိပါဘူးဒါနကုသိုလ်လို့များဒီဒါနကုသိုလ်လေးကိုတို့ကဘရောကပါဠိလုပ်ခဲ့တယ်ဘရောကပါဠိလုပ်ခဲ့တယ်ဘရောကပါဠိလုပ်ခဲ့တယ်ဆိုပြီးတော့ဝမ်းမြောက်ပုံလေးတွေပေါ်ပေါ်လာပါဟုတ်ပါဘူးပါတယ်နော်ဒါနကုသိုလ်ဒါနအလုပ်ဒါနစေတနာကိလေကိုပြအာယုံပြုပြီးတော့စေတဲ့မှာတွေ့လိုက်တယ်တွေ့လိုက်တယ်ကြည်ညိုနေတယ်ဝမ်းသာနေတယ်ပီတိဖြစ်နေတယ်အဲ့ဒီပီတိတွေကြားလာကုသိုလ်စေတနာတွေကုသိုလ်စေတနာတွေကိလေကုသိုလ်တွေချက်ပြီးတော့မရဘူးလားရပါတယ်ဗျာရတယ်နော်ပရမလူလောကကုသိုလ်ကတစ်မျိုးပြန်ပြီးတော့အာယုံပြုလို့ဝမ်းမြောက်ဝမ်းသာဖြစ်တဲ့အခါမှာစေတနာတွေပေါ်လာတဲ့အခါမှာအတိတ်အတိတ်ဖြစ်တဲ့ကုသိုလ်ကတမီကုသိုလ်ဘောကုသိုလ်စေကုသိုလ်ဘောကုသိုလ်စေကုသိုလ်ဘောကုသိုလ်စေဒီတိုင်းထားရတော့ဒီပုံစံမျိုးဖြစ်ပါမှန်ပါအဲ့ဒါမဟုတ်လားဒီတိုင်းထားရတော့ကုသိုလ်ဘောကုသိုလ်စေဒါပဲရှိပါတော့ဘောမှန်ပါဗျာအဲ့ဒါပါကုသိုလ်လေဒါနကုသိုလ်ဒါနကုသိုလ်မှန်ပါမှန်ပါဗျာအလေးချိန်ကောင်းလေးဖြစ်တဲ့အတွက်ဒီကတော့ဘောကောမပါဘူးလားမှန်ပါဗျာဒီတော့ကဝိပဿနာဖြစ်လားဖြစ်ပါပါဘုရားနိဗ္ဗာန်ရောက်မလားမရောက်ပါဘူးသဘောပေါက်ပါဟုတ်ပါတယ်ဒါပေမဲ့နိဗ္ဗာန်ရောက်ချင်ပါလို့ရမယ်အဲ့ဒီဒီဝါကောမူပိတိစိတ်ချလာမှုဒုက္ခဝေဒနာဖြစ်ပေါ်လာတဲ့ကုသိုလ်စေတနာအဲ့ဒါလေးတွေကိုထိုင်ပြီးတော့ဖြစ်ဖြစ်ရှိဒါလေးကိုဘုရားဘုရားဝိဒတ်တယ်အဲ့ဒါမဟုတ်လားဟုတ်ပါဘုရားဘုရားဖြင့်ဘောရဘာသာလေးမှာအရာတွေလုံးနေတာတော့ဒါရဂုသိုလ်တွေမရှာဘူးဒါရဂုသိုလ်တွေများတိတော့ခဲ့တယ်တိကဂုသိုလ်တွေလည်းများတိတော့ခဲ့ကြတာပဲဒါပေမဲ့အဲ့ဒီစေတနာလေးကိုတို့ဘလို့ချုပ်ကန်ပြီးတော့ဘလို့အတိကပ်ပြီးတော့ဘလို့ဉာဏ်နဲ့ရှုရမလဲဆိုတော့တော်တော်လေးကလေးကြာတော့တိတ်မလို့ပြတ်ချက်တယ်နော်အဲ့ဒီတော့ဘလို့ရတယ်ဒီပုဂ္ဂိုလ်လေးပါလို့ရတယ်မရောက်ပါဘူးဘလို့ပဲလို့ဘလို့ပဲတတ်တယ်ပုံမလေးလည်းပြောပါဒီလည်းပြောပါဦးမဟုတ်ဘူးအခုနမာမိကယဉ်ကြီးယဉ်တော်ဖြစ်သွားတဲ့ဆရာကသူ့တိလာကိုပြန်ပြီးတော့အာယုံပြုပြီးတော့ဝါတာတိယုံနဲ့ယဉ်တော်ဖြစ်တာမဖြစ်ပါဘူးခင်ဗျာဝါတာယောတာလာလို့ပြောပါဝါတာရဲ့ကုသိုလ်ရောရမှာပေါ့တိလာစေတိလာအကျင့်ကလေးကိုအာယုံပြုဘောဓဝါတာဖြစ်ကုသိုလ်စေတနာလေးထပ်ဖြစ်ဝါတာရဲ့ဆရာကကုသိုလ်စေတနာပေါ့နော်ကုသိုလ်စေတနာတကုတ်ဖြစ်ကိုယ်တော်ကြီး
ပါရမီပြည့်ပြည့်ဝဝရှိလို့ပညာစင်ကိုတတ်တတ်နိုင်မယ်ဆိုရင်
သမာဓိစင်တော်မှာတက်နေနေစရာမလိုတော့ဘူး။ဟုတ်တယ်မလား။သမာဓိစင်တော်မှာသွားနေစရာမလိုတော့ဘူး။ဘယ်ကိုတက်တယ်။ပညာကိုတက်တယ်ပြီးတော့ဘယ်ကိုရသွားတဲ့တရကားတွေလဲ။ရှိပါတယ်ခင်ဗျာ။ဟုတ်တော့ဘုကဘယ်နဲ့မှပါမယ်ဆိုတာကိုမသိဘူးလေ။ပညာတက်တယ်လို့ရရရမရရသမာဓိနဲ့တော့သမာဓိတက်တယ်လို့ရရမရရတတိယတင်ရမယ်လို့တော့ဒီကားနဲ့တော့ဒီလိုမလား။အဲ့တော့ဘုရားဆင့်တဲ့ပုံကတော့ကြည့်လိုက်ကြပါဘာလို့လဲဒါကပညာတတ်တဲ့လူရတဲ့ပုဂ္ဂိုလ်လားဒါကသမာဓိစိတ်ကိုမှပညာကိုသွားလို့ရတဲ့ပုဂ္ဂိုလ်လားဒါကတိဏ္ဍအစင်ကနေပြောပြတ်စားလာပြီးတော့မှသမာဓိကနေပညာအဲ့လိုဆင့်သွားလို့ရတဲ့ပုဂ္ဂိုလ်လားဘုရားသာကိုဆောင်းပါဘုရားအဲ့လိုတော့တတ်ပြီးတော့မှနော်ကိုယ်နဲ့တင့်ပြောတဲ့ဒီတန်းကိုရွေးချယ်ပြီးတော့ကိုယ့်ရဲ့တဏ္ဍာရှိတဲ့ဣတိတာကိုပဲတက်ပတ်တဲ့ခါမှာနံပါတ်1ဣတိတာဖြစ်မဲ့ဣတိတာကိုမပြည့်အောင်ဒါနံပါတ်2အနုညာဖြစ်တာပဲဣတိတာဓာတာကတော့ဓာတာနဲ့ပဲရတယ်ဒီနာနဲ့ပဲရတယ်သမာဓိနဲ့ပဲရပြောလားအနုညာတက်တာကျတော့ဘာနဲ့မှရတယ်ဒီနာနဲ့ပါပဲလည်းကတော့ဣတိတာသိကိုမသိဘူးအနုညာမသိမျိုးသိတော့ကြတယ်ပေါ့ပဲမျိုးသိကြရင်အပင်ကတော့ပေါက်နေမှာပဲအပင်ပေါက်နေပြည်သားကတော့ဖြစ်နေမှာပဲဒီလိုမလားအဲ့ဒါကြောင့်မို့လို့တော့အလုပ်တရားတက်နိုင်အောင်ကြိုးစားမှဒီပြည်သားဆိုတဲ့အပင်အမြင့်ပြတ်ပါလိမ့်မယ်အဲ့ဒါကြောင့်အလုပ်တရားတက်နိုင်တဲ့အစီအရာမိမိတို့ရဲ့ပါဠိမှာသစ္စာလောကိကဉာဏ်လို့ခေါ်တဲ့ဝိပဿနာဉာဏ်မှဒီပညာရအောင်ရှင်းချကြဖို့အထောက်ကြပါလို့တန်တော်ရဲ့ဆရာလို့တာI'm not ready.
ဆရာတော်ဘုရားအားကိုးကွယ်စွာဥပ္ပိမာရဘုရားဝဲတော်ဝါအရှင်ရိုင်းအိန္ဒိယဝန်ဆောင်ရာဝန်ပြုပါဘုရားခေတ္တလေး2019ခုနှစ်စက်တဘာလ23ရက်နေ့တွင်နေ့ဆရာတော်ဘုရားဤ6ရက်အိန္ဒိယစံတွင်ဇနိပိဋကာမတိအရှင်ညာမှာတစ်ဖက်မိဘများအားယူဆ၍ဘုဇုံကျော်တန်းနှင့်ဘောဆေစေတာမီနီစိမလီဇေဗနမနာသုခနာတို့မှာစတုဒ္ဓအခြေပြောင်းဖြစ်ချက်ဆယ်လေသူဦးကြီးပြုရှင်များမှာဆရာတော်ရဲ့ကျမ်းမာရေးအတွက်ဘုဇုံကျော်တန်းနှင့်ဘောဆေစေတာမီနီစိမလီဇေဗနမနာသုခနာမှာချက်ဆယ်လေဦးညိုမီဒေါက်တာနန်းကင်းနန်းကင်းလေးကသူမင်္ဂလာအရာတင်ရန်ကျော်မှာချက်နဲ့ကောင်းဆရာတော်ဤကျမ်းမာရေးအတွက်ဘောတင်အောင်မသားစုကောင်းချီးမျိုးမှာချက်တကကိုအောင်တို့မဆက်စဲတကောမြောက်ပိုင်းမှာချက်တကခွဲလုံးလူကိုအောင်ဆရာဦးတွင်ယူမှာမမျိုးမပေါ်သက်မှာဆရာတော်ဤကျမ်းမာရေးအတွက်ချက်တကတို့ဖြစ်ပါလေဗျာဒီနေ့ဒီလမ်းကြသောလူများမှာမတ်တီပြုရှင်မှာချက်ဆယ်တဲ့သူကြီးပြုရှင်များမှာချက်ဆယ်တဲ့များသောခဏရဲ့ဒါရီမီယာမှာချက်9,900လို့ဖြစ်ပါတယ်ခင်ဗျာ။ဉာဏ်နှခုနှစ်မှ6ပါလုံးနဲ့တက်တော့ဆရာတော်ဘုရားကြီးမှာဦးစီးတီထောင်ပြီးထေရဝါဒဘုဘုမဟာရိတ်တာကျောင်းဆောင်အတွက်ကျောင်းဆောက်ရန်ပြုရှင်များမှာဥဒဝေဒေါ်လာဝေသတိမတ်စီစဉ်တဲ့မတ်တီဒီအောင်ဒါစုရန်ကုန်မှာယောဂီဆောင်အတွက်ချက်350တော်မြင့်မြင့်ခေဤ56နှစ်များဝယ်နေအလိုထောက်ချမ်းမှချက်တဲ့ဥညုံမြင့်ဒေါက်တာနန်းခေမေဘူးတင်ငန်းကျော်မှချက်တဲ့တို့ဖြစ်ပါလေဗျာလူဝေများကိုမတ်တီလူရှင်မှဆရာတော်ဘုရားအားတပည့်ရဲ့ဥတော်လေးဒီမှာစက်ဆက်တဲ့နန်းပြပါရန်တကြားပါကိုယ်တော်ကြပါကုန်၏
ချမ်းသာဒီကံချမ်းသာပြည့်ဉာဏ်စွာပြည့်ဉာဏ်စွာမြတ်မောမြတ်မောပြည့်ဉာဏ်ရပါလို့ဒီဉာဏ်ရပါလို့ရှိရှင်ဗျာတိတော်တို့ဤတိတော်တို့ဤဘယ်ကြသောဘယ်ကြသောကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုအဆုစုဤအဆုစုဤသဘောပါကကိုသဘောပါကကိုရှေးဘောဝရှေးရှေးဘောဝကုဘောဝယခုဘောဝသစ္စာเสียเราเปลี่ยนเจ้าเรามีผิดไปแล้วสิ